ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်၁၈ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိုသာနာ၍စိတ်မနာစေနှင့်တရားတော်အဲစိုးရင်သာခေါ်သည်မှန်ပါပါသောကဆိုတာဘာပါလဲသိုးရင်ပါဗျာသောကဆိုတာသိုးရင်လည်းခေါ်တယ်ပရိဒေဝဆိုတာငိုကြွေးတာကိုခေါ်တယ်လို့မှတ်ထားပါနော်မှန်ပါဗျာဒုက္ခဆိုတာကိုယ်ကြီးဆင်းရဲဒေါမနသာဆိုတာစိတ်ထဲမချမ်းသာဥပါယသာဆိုတာပြင်းပြင်းထန်ထန်ပြန်ပန်းတာမှန်ပါဗျာအဲ့ဒီဥစ္စာတွေကဓမ္မတွေသဏ္ဍာန်၌တဲ့မကြမကြပဲလာလေရှိသောကပရိဒေဝဒုက္ခသောမနသတွေဒီတရားဓမ္မတွေသန္တာ၌မကြမကြလာလေရှိတယ်။မှန်ပါဗျာ။အဲ့ဒီမကြမကြလာလေရှိတဲ့ဥစ္စာကိုတရားဓမ္မတွေကဘယ်ကဘယ်နဲ့ကြောင့်လာပါလိမ့်မလဲဆိုတဲ့တွေးလုံးကိုထုတ်ရတယ်။မှန်ပါဗျာ။ဘယ်နဲ့ကြောင့်လာပါလိမ့်မလဲဆိုတဲ့တွေးလုံးကိုထုတ်ကြပါ။မှန်ပါဗျာ။တွေးလုံးထုတ်တဲ့အခါကျတော့မှတဲ့အကြောင်းရတဲ့ပေါ်လာတော့တရားဓမ္မတွေဒီကြောင့်လက်တယ်ကိုဘယ်လိုပြုပြင်မယ်ဆိုတော့ညာနဲ့ဒီစစ်လိုက်တဲ့အခါကြလို့ချင်းဖြင့်ဒုက္ခပရိဒေဝဒုက္ခသောမနသာရင်ငြိမ့်ပါပဲ။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။ဒါဖြင့်ဒကာရမရင်နေတိုင်းပဲပါတော့ဆိုရင်ပါတော့နေကြ။ပါတော့ပဲငိုကြွေးကြ။ပါတော့ကိုယ်ရှင်ရင်စိတ်ရှင်ထိုင်မရထမရဖြစ်ကြ။သမီးတို့ထိုင်မရထမရစိတ်ရှင်ကိုယ်ရှင်ဖြစ်ကြ။ရင်းမြန်ဌာနံပင်မကြီးဖြစ်ကြဒါရီဘယ်ကမြလာပါလိမ့်မလဲလို့မေးတဲ့အခါကြလို့ရှင်းရှင်းအကျဉ်းချုပ်တော့ဒကာရမတွေငါနဲ့ငါဟာမပြုတ်လို့လို့မှတ်ကြမှန်ပါဗျာဘယ်လိုမှတ်ကြမှန်ပါဗျာငါနဲ့ငါဟာမပြုတ်လို့ငါဆိုတဲ့ဒိဋ္ဌိအတ္တဒိဋ္ဌိနော်ငါဥစ္စာဆိုတဲ့အတ္တနိယဒိဋ္ဌိအဲ့ဒီနှစ်ခုမပြုတ်တဲ့တွေတဲ့ခေါင်းကပြောခဲ့တဲ့လောကပရိဒေဝဒုက္ခဒေါမနတာတွေလာကြနော်မှန်ပါဗျာသင်္သာကြီးပါလားဒကာဓမ္မတွေငါအတွက်ခက်ပါသေးတယ်မှန်ပါဗျာငါအတွက်ခက်ပါသေးတယ်ဆိုတာကဒီကံနာကိုကြီးကိုငါသင်နေရတဲ့ခက်ပါသေးတယ်ဆိုတော့လောကပရိဒေဝကလိုက်တာမှန်ပါဗျာဒါဖြင့်ဒကာဓမ္မတွေဒီကံနာကြီးကိုငါသင်နေတဲ့ကာလပတ်လုံးချင်းဒုက္ခပရိဒေဝဒုက္ခဒေါမနသအဝိဇ္ဇာသင်္ခါရတွေလွတ်နိုင်ပါမလွတ်နိုင်ဘူးဆိုတာရှင်းရှင်းလင်းမှတ်ပါဒါဖြင့်ဒုက္ခပရိဒေဝဒုက္ခဒေါမနသအဝိဇ္ဇာသင်္ခါရတွေဘယ်ကလာပါလိမ့်မလို့လို့မေးတဲ့အခါကျလို့ရှင်းရှင်းခန္ဓာကလာပြီဘာလို့ပဲလာခန္ဓာအနန္နာဘာကလာသည်လို့ဒကာရမတွေဟောဒီရှေ့ကချပြတာအခုတရားနာနေတဲ့ခန္ဓာ၅ပါးလို့မှိုက်တော့ဒီခန္ဓာ၅ပါးကိုငါထင်းနေတယ်ငါဥစ္စာထင်းနေလို့ဒီနောက်ကတောကပရိဒေဝဒုက္ခဒေါမနသလိုက်တာရှင်းညတောကပရိဒေဝဒုက္ခဒေါမနသဘယ်ကလာပါလဲခန္ဓာ၅ပါးငါထင်းတာကလာတာဆိုရရှင်းညကောင်းပြီဒါဖြင့်ဒီငါမပြုတ်သေးကာလပတ်လုံးဘုန်းကြီးတရားဓမ္မတွေ၌အမြဲတမ်းသောကဖြစ်ရအမြဲတမ်းနေကြအမြဲတမ်းဒုက္ခအမြဲတမ်းဒေါမနသာအမြဲတမ်းပြင်းစွာပင်ပန်းခြင်းကိုဩဘယ်ကမြလာပါလိမ့်တရားဓမ္မတို့ခန္ဓာ၅ပါးရှိတော့ရှိနေတာလူတိုင်းရှိတာဘယ်ရန်လာလဲရှိတာပဲရှင်းပြန်ရှင်းရတော့လဲငါငါဥစ္စာခန္ဓာ၅ပါးပေါ်မှာခြင်းနေလို့ရှိရင်တော့ဖြင့်သောကပရိဒီဝဒုက္ခဒေါမနကလာတာပဲဘယ်ရန်လာတော့မှာခန္ဓာကြီးဆွမ်းရတော့မှာခန္ဓာကြီးပြည့်စည်တယ်ခန္ဓာကြီးပေါက်ပြန်တယ်ဆိုတဲ့အခါကျတော့သောကပရိဒီဝဒုက္ခဒေါမနကမလာတာကငါငါဥစ္စာဆိုတဲ့တက္ကအတ္တနဲ့အတ္တနိယပြုတ်နေလို့လို့မှတ်လိုက်စမ်းသဘောကျဘယ်ဟာပြုတ်ပါလဲအတ္တနဲ့အတ္တနိယပြုတ်နေလို့လို့ဒကာကျွေးမှတ်ပါဘုရားဟောဒါဖြင့်ရှင်းစွာတို့ဒီကားလို့ရှင်ဖြင့်ဘယ်ကပြိမှုအေးကြီးဆုံးအချက်ဟာ
အတ္တနဲ့အတ္တနိယပြုတ်မှဒုက္ခပရိဒေဝဒုက္ခဒေါမနသာချုပ်မယ်ဓမ္မအဝိဇ္ဇာသင်္ခါရမချက်မယ်သဘောပါရအဲ့ဒါကိုဉာဏ်နဲ့စဉ်းစားပြီးကြည့်မှဩဒါဖြင့်တသံတရားလုံးကဒုက္ခအပေလေးပါးမှာအိမ်ဖြစ်ပြီးကလာနေခဲ့ရတယ်ဆိုတဲ့ဥစ္စာခန္ဓာ၅ပါးကိုအတ္တအတ္တနိယမပြုတ်တဲ့အတွက်ဖြစ်ရတာပဲသဘောပါရကောင်းပြီဒါဖြင့်ဓမ္မတွေစဉ်းစားကြလို့အပေရောက်လာတယ်ခန္ဓာ၅ပါးငန်း၅ဥစ္စာမပြုတ်လို့ရောက်လာတာမှန်ပါဗျာယခုဘဝသောကပရိဒေဝဒုက္ခဒေါမနသာဖြစ်ရတာဟုတ်မှန်ပါဗျာခန္ဓာ၅ပါးငန်း၅ဥစ္စာဆိုတဲ့အတ္တနဲ့အတ္တနိယမပြုတ်လို့မိမိခန္ဓာဘောမပြုတ်သူတစ်ပါးခန္ဓာဘောအဲ့ဒါကြောင့်ဒကာဓမ္မတွေသုတ္တံအတုပပို့တဲ့ခါကျတော့ဘုန်းကြီးရှင်းပြမှန်ပါပါဗျာသုတ္တံအတုပပို့တဲ့ခါကျတော့ဝိုင်းပြီးခါလာတယ်ခါလေးလက်ကင်ဘွားလေးကိုစီဘွားလေးကိုစီနဲ့နေရည်ဒီအသီးသီးကြာကြာအသီးသီးကြာကြာတာဘာဖြစ်လို့ကြာပါလဲလို့ဆိုလို့ရှိရင်နားအတွက်လည်းကြာတယ်သူ့အတွက်လည်းကြာတယ်မှန်ပါပါဗျာရှင်းရရှင်းပါဗျာငါအတွက်လဲရှင်းပါဗျာသူ့အတွက်လဲရှင်းပါဗျာငါအတွက်ကငါပဲလို့နေရမလဲဆိုတဲ့ခန္ဓာကိုယ်ခန္ဓာငါရှင်းလို့ကြာရှင်းပါဗျာသူ့အတွက်ကဖြင့်သူဖြင့်သွားလေကောဘယ်တော့မှမတွေ့ရလံသွားလေကောဆိုပြီးငါရှိလို့သူရှိနေတယ်ဆိုသူ့ခန္ဓာငါဘအတွက်ကလည်းသောကပရိဒေဝဒုက္ခဒေါမနသာဆိုရဲနေရကြမှုတွေရှိကြရှင်းပါဗျာဒါဖြင့်ဒကာကျိုးတို့ရှင်းလားသုတ်တံပို့တဲ့ခါကြလို့ရှင်းဖြင့်ဘယ်နဲ့ကြောင့်ငိုပွဲကြီးပါလိမ့်မလဲလို့ရှင်းတတ်ပြီးတော့လက်တွေတော့တွေ့ကြပါဘူး။ဘာတွေ့ပါလဲ။မိမိခန္ဓာ၅ပါးကိုငါထင်တယ်။သူတစ်ပါးခန္ဓာ၅ပါးငါဥစ္စာထင်တယ်။မိမိခန္ဓာ၅ပါးတော့သူတစ်ပါးခန္ဓာ၅ပါးတော့အဲ့ဒီအထင်တစ်ခုမပြောက်တွေ့ကာလပတ်လုံးခုနကဒီပြထားတဲ့၅ခုပြောက်ပါဒီ၅ခုမပြောက်တွေ့ကာလပတ်လုံးနဲ့မသိတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်တဲ့တရားဓမ္မတွေအားလုံးကဲမှာအဝိဇ္ဇာနဲ့တွဲရည်ကြီးဖြစ်ဒီ၅ခုကလုံးမှာဘာနဲ့တွဲနေအဝိဇ္ဇာနဲ့တွဲနေတော့မသိလို့သောကပရိဒေဝဒုက္ခဒေါမနသဥပါယသဖြစ်တော့ဟိုတဲ့မသိတာကနေရာတိုင်းလျှောက်တယ်မသိတဲ့ဝိဇ္ဇာနေရာတိုင်းလျှောက်ကျွဲတော့ဟောဒီဘက်ကျတော့အဝိဇ္ဇာဖြစ်เสียသင်္ခါရမလားဘူးအကုသို့သင်္ခါရတွေလားသင်္ခါရဖြစ်เสียဝိညာဏ်သာဆိုတော့ဘဝကူပြိတ္တိဖြစ်သွားဘဝကြောင်ပြိတ္တိဖြစ်သွားဩဒါဖြင့်နှစ်ဘဝဆက်ပြီးတာဒီဘဝဒုက္ခနဲ့ဘိုးဘဝဒုက္ခနဲ့နှစ်ခုဆက်ပြီးတာတကယ်တည်းဘာပါလဲမလို့ဆိုတော့ခန္ဓာ၅ပါးကိုနာသေတော်သူငါဥစ္စာကျင်တော်သူလည်းအဲငါငါဥစ္စာနှစ်ခုနှိမ့်ဆက်နေတယ်ဆိုတာပေါ်ကြဩဒါဖြင့်ငါငါဥစ္စာမှဒကာဓမ္မတွေအချင်းမပြုတ်တွေ့ကာလပတ်လုံးဒီဘဝဒုက္ခပရိဒေဝဒုက္ခဒေါမနသာဖြစ်မှုဘိုးဘဝပရိဒေရနေမှုဘယ်လိုလုံးလွတ်ကြမလဲဒါဖြင့်ဒီတရားအမှန်တရားကြီးနေပေါ်လို့ဒကာသက်တို့ဒကာဝန်းတို့သုံးချက်ရချတယ်မချရဘူးဒါဖြင့်တသံတရားလုံးမှာဒကာဓမ္မတို့ဒီတိုင်းမဲ့လာခဲ့ကြရတယ်ဆိုတော့သိကြကြဒါကြောင့်ဘုရားသခင်ကိုရမျိုးကြီးကသမုဒ္ဒရာရင်လေးစင်းရတာမကမင်းတို့မျက်ရည်တွေများခဲ့တယ်ဆိုတော့ဘယ်မှနာနောက်သာပြုတ်ခဲ့တဲ့သဘောမရှိဘူးပဲဘောပါကြငံငေါ့ကြကဘယ်တော့မှမပြုတ်ခဲ့တယ်တွေ့တဲ့ဘုန်းကြီးတို့တရားဓမ္မတွေနိုင်ဒီဘဝနဲ့ဒုက္ခငါးချက်နဲ့ဘဝကုန်းလေအဝိဇ္ဇာသင်္ခါရဝိညာဉ်ဆိုတဲ့ဘာဝိညာဉ်လို့တော့မှဆိုလို့မရဘူးအပေပရိစ္ဆေဝိညာဉ်ပဲဆိုရမှာအဲ့ဒါဒီလက်တယ်ရှားကြပါစို့ဆိုတော့ယနေ့လက်တယ်ကောင်းကောင်းဖမ်းပေးနေပါတယ်လက်တဲ့ကောင်းကောင်းဖမ်းပေးနေတော့ဩမိမိခန္ဓာ၅ပါးနာကျင်ဘူးမိမိမွေးထားတဲ့သားရင်ခင်မုန်းနေကိုနောက်စားကျင်ဘူးဩဒီကျင်မှုနှစ်ခုကလာတာပါလားဆိုတော့ဘောလားဘောလားကြတယ်ဘူးတကြစဉ်းစားပြီးဒီကလာဩဟုတ်ပါလားလို့သုံးပြည့်ချနိုင်အောင်ပဲနာကြပါခ
ကဲဒါပြန်တရားဥဒ္ဓါကိုဟုတ်ပါရဲ့လားကိုပြောတာမှန်ပါပါဘုရားဘုရားဟောတော်မူတာပါမှန်ပါပါဥပါအောင်မှန်မလဲမှန်ပါပါအေးဒါကြောင့်ပေါ်ပေါ်တန်တန်းနဲ့မနာပဲနဲ့ဩလက်ပယ်တော့တွေ့ပြီဆိုလို့ရှိရင်ဆရာဘုန်းကြီးကရှင်းပိုင်းကသိုးရတာကိုပြလို့ရှိမှန်ပါပါနောက်တော့နောက်ပိုင်းကနေပြီဒီလောက်ကိုသိမ့်မွေရာကိုပြကိုရာရှိမှန်ပါပါအဲ့တော့အဆိုးအပြိမှသာလင်တဲ့အကောင်းရှာတော့မပေါ်မှန်ပါပါအဆိုးမသိလို့ရှိရင်မှန်ပါပါအေးဒါတွေစဉ်းစားကြည့်တော့မှဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာငါမိမိခန္ဓာကို၅ချက်မှုသာသမီနဲ့ဒီစီဥစ္စာယန္နာတွေခင်မွန်းတယ်တွေငါဥစ္စာချင်းမှုမှန်ပါပါဒီကားကလည်းသောကပရိဒေဝဒုက္ခဒေါမနသာပဲမှန်ပါပါဒီဒုက္ခဒေါမနသာလာတော့ဝိဇ္ဇာသင်္ခါရပြန်ဖြတ်တာပဲမှန်ပါပါဆုံးနိုင်ရဆုံးနိုင်ပါဗျာဒါဖြင့်အခုလိုရှင်းရှင်းလင်းလင်းသိတဲ့ဘဝမှာခန္ဓာ၅ပါးငံငေါ့စာမထင်မှုပါဖြင့်အရေးကြီးသုတ်တင်ပြဖို့ကောင်းပါလားဆုံးနိုင်ပါဗျာခန္ဓာ၅ပါးကိုငံငေါ့စာမထင်မှုဘာလို့ရောအရေးကြီးသုတ်တင်ပြရမယ်ဆိုတာနကုလပိတာနကုလမာတာဟောခဲ့ပါတယ်ဆုံးနိုင်ပါဗျာခန္ဓာဝကပန်းရုပ်ပါဠိတော်နကုလမာတာနဲ့နကုလပိတာဟောဟုတ်ပြီခန္ဓာငါးပါးကြီးကကိုလို့မှတ်သားမှန်ပါပါကိုခန္ဓာ၏ဒကာကြီးဟောဒီစိတ်ကြီးမနာစီနဲ့မှန်ပါပါဒီကိုခန္ဓာ၏မှန်ပါပါဒီဘက်ကစိတ်မနာစီနဲ့တဲ့သဘောပါကြမှန်ပါပါကိုခန္ဓာ၏စိတ်မနာစီနဲ့ဆိုတော့ချင်းဘုရင့်ရှင်တွေသုံးဆောင်ကတော့ကိုနာရင်ဟောဒီဘက်ကစိတ်ကြီးကမှန်ပါပါကိုနာရင်စိတ်မနာပါပါသိနာတယ်ဆိုတာသိကြကြသိကြပါဘူးဘေးဒါကြောင့်ဒီကြီးငယ်ကြကြရဲရင်ထုကြံကုန်မြေလူဘာဖြစ်ကြတာကုန်နေလို့ရှင်လဲကိုနာရံနဲ့သိနာကုန်တာသဘောပါကြကိုမနာရင်ဖြင့်သိနာပါဘူးဒါဖြင့်ဒကာဓမ္မတို့တက္ကရာဒိဋ္ဌိဆိုတဲ့ငံငေါဥစ္စာကိုမှဒဂရမတွေဒီကောင်းကောင်းဖြုတ်တဲ့ဤကောင်းကောင်းအလုံးလုံးတဲ့ဤကိုဥပါအောင်မရတော့ဘူးဆိုရင်ဖြင့်တသံတရားလုံးကိုနာစိတ်နာနဲ့အပဲကြီးသွားကြတယ်မှန်ပါပါကိုနာစိတ်နာနဲ့အပဲကြီးသွားကြရတယ်ဆိုတော့ကျွဲကောင်းသေးရဲ့လားမှန်ပါပါဒေတာကြောင့်စင်စင်ဆာဆာနဲ့ဒဂရီတဲ့ကိုနာရည်သာကိုသာကိုသာနာ၍စိတ်မနာပါရည်နဲ့ဆိုတဲ့ဇလုံးနဲ့ဟောလိုက်မှန်ပါပါကိုဆိုတဲ့ခန္ဓာ၅ပါးမှန်ပါပါအဲ့ဒီခန္ဓာ၅ပါးကဖောက်ပြန်ပြည့်စည်လာတယ်ဆိုတော့နာတော့တာပေါ့ဗျာစိတ်ကလည်းတခါလဲဖောက်ပြန်တဲ့စိတ်တွေပေါ်လာမယ်ဆိုကိုနာစိတ်နာပဲရှင်းရရှင်းပါဗျာဒါပြန်ဓမ္မကကိုသာနာ၍စိတ်မနာခြင်းနဲ့ဘယ်လိုပါလဲကိုသာနာ၍စိတ်မနာခြင်းပါနဲ့ဆိုတဲ့ဥစ္စာဖះဆုံးမတော်မူတယ်ရှင်းပြီနော်ဒကာဓမ္မတွေကတော့ခုပြောနေကြတာကကိုရှိမရှိအောင်နာဩပြောင်းဉာဏ်ကြီးတတ်ထားတာဟုတ်မှန်ပါဘူးဘာအောင်ပါလဲနော်ရှင်းပါဘူးကိုရှိရင်မရှိအောင်နာဟောကိုသူများကရှိတယ်မရှိအောင်နာတယ်အဲကိုကဖောက်ပြန်ပြည့်ရှိလဲမရှိအောင်ကိုကသူလည်းဖောက်ပြန်ပြည့်ရှိနေတာပဲအဲဒီကိုကလည်းဖောက်ပြန်ပြည့်ရှိရင်ဒီကမရှိအောင်နာကအမြဲလိုက်မရှိအောင်နာရမြဲလိုက်နေတော့သောကပရိဒီဝဒုက္ခဒေါမနသဇာတိကရာအဝိဇ္ဇာသင်္ခါရဇာတိကရာမရဏရေနဲ့ဒကတိဘယ်လိုလွတ်မလဲသဘောပါကြအဲ့ဒီလိုဘုရားခင်ကိုရမေကြီးကဒကကြီးအသေးရလေးကြီးပြီမိဖတွေလည်းဘောဟာပေါင်း1500လောက်တော်ခဲ့တယ်ကိုသာနာရေးစိတ်မနာရည်နဲ့လို့ခေါ်လိုက်တော့ဒကကြီးကသဘောကျတယ်နကုလဗေဒဒကာကြီးကသိပြီသဘောကျတယ်။သဘောကကျတယ်ဒကာသိဒကာကျွတ်အဓိပ္ပာယ်မသိဘူး။သူသားကြီးကတရားဟောတာနဲ့ပဲရှင်းရှင်းနန်းနန်းဟောတရားနာလိုက်ရတာဖုတ်တန်လိုက်တာ။တရားနာလိုက်ရတာဖုတ်တန်လိုက်တာဆိုပြီးဒီကလာဒီတိုင်းမသူစိတ်နဲ့ဝမ်းမြောက်တာပဲရှိတယ်။ဒါတရားနာကမတ်တာဖြစ်နေ။အဓိပ္ပာယ်မသိဘူး။အဓိပ္ပာယ်မသိဘူးဆိုတော့ရှင်းကြ။အဲ့ဒီကဲလို့ဖြစ်ပြီးဒီကလာနေတော့ဘုရားကလည်းကြွသွားတယ်။ဘုရားလည်းကြွသွားတော့သူ့မှတ်မိတာကဒါပဲ။တခါကြီးကိုယ်သာနာရေးစိတ်မနာခြင်းနဲ့ဟောသွားတယ်ဒါတော့ပဲမှတ်ထားလိုက်။ကိုယ်ဘယ်သူမှမသိဘူးစိတ်ဘယ်သူမှမသိဘူး။အဲ့ဒီလိုဖြစ်ပြီးဒီကလာနေတော့
နားမှာလည်းရှင်သာရိပုတ္တရာကရှိတယ်နဲ့ရှင်သာရိပုတ္တရာရှိရဘူးငကုလပိတကသွားလိုက်သွားလိုက်တော့ရှင်သာရိပုတ္တရာတရားကြီးဒီနေ့သွားတော့ကြီးကအမြတ်သေးတွေတိုက်သေးလိုက်တဲ့တင်တဲ့ခမမျက်နာတွေတဲရွှင်ကြဗျာတဲကြည့်လင်ကြဗျာဟာရှင်ဗျာဘယ်မကြည့်လင်မရှိမလဲဘယ်မရှင်ဗျာပဲရှိမလဲတတိတော်သားတော်ကြီးနဲ့ क्वे နေတာကလည်းရှားတရားရည်အမြတ်သေးတဲ့နာတော့ကြည့်ရှင်တာပေါ့ဗျာသူကဝန်ပါတာပဲရှိမှန်ပါဗျာအမှန်တန်ကြည့်ရှင်ပြီးဝန်ပါနေတာပဲမှန်ပါဗျာအဲ့တော့ပြောရမှာဟုတ်ဗျာခင်ဗျာဘုရားအဖခမည်းတော်ကြီးကိုကျေးဇူးဆက်သွားတဲ့တရားကျေးဇူးလည်းနာရအောင်ရှင်သာရိပုတ္တရာမေးလိုက်မှန်ပါဗျာရှင်သာရိကမေးလိုက်တော့တတိတော်အသေးပဲတော့မသိဘူးဗျာကိုယ်သာနာရေးစိတ်မနာခြင်းနဲ့ဆိုတာပဲပြောသွားတယ်ဒီလိုတဲ့ဒီတရားနာရလို့သာရကြီးကကျေးဇူးဆက်တဲ့တရားနာရလို့ဝန်ပါတာပဲရှိတာပဲဗျာရှင်ဘုရားကရှင်းပေးမှဖြစ်မှာဆိုတော့ဘုရားရှင်းပေးရမှာပါလိမ့်ရှင်သာရိပုတ္တရာကရှင်းပေးရတော့မယ်ဆိုတာဖြင့်ဒကာရမတို့မှတ်ကြပြီတော့ဟိုင်းဒကာကြီးအများကတရားသာနာလို့ဝန်ပါလာတာရှိတာကိုကိုယ်သာနာရေးစိတ်မနာနဲ့ဆိုတာခင်ဗျားကနားမလဲတော့ကဲသိသိချာချာနာပါကိုယ်သာနာရေးစိတ်မနာနဲ့ဆိုတဲ့ဥစ္စာကျုပ်ဟောပြမယ်ကဲဒကာကြီးကိုယ်သာနာရေးစိတ်မနာနဲ့ဆိုတာကျုပ်တို့ဘောရောက်လာပြီရောက်လာတော့ဒကာရမတွေကခိဆိုင်ပြီးကာလအခုတရားနာနေကြတာခန္ဓာ၅ပါးဘယ်လိုပါလိမ့်မလဲခန္ဓာ၅ပါးနဲ့တရားနာပြီးကြလားနေကြတော့ခန္ဓာ၅ပါးကရုပ်ကလည်းဥပါဝင်ဖောက်ပြန်လာမှန်ပါဗျာမနေ့ကပြောဆိုတယ်ဘယ်မျက်စိကလေးနဲ့အဲမျက်နှာလေးကအရင်တော့ကတော့ပင်ကိုယ်သားလေးရှိနော်မှန်ပါဗျာနောက်ကြတော့မြင်များလာမှန်ပါဗျာမြင်များလာတော့ဖောက်ပြန်လာမှန်ပါဗျာအဲအရင်ပင်ကိုယ်သားတွေကနှိမ့်ဆရောက်ပြီးကြလားနောက်အစားထိုးတာတွေကမြင်များလာတွေအစားထိုးမှန်ပါဗျာအစတော့နေတဲ့ခါကျတော့ဒီကိုကိုကိုသွားကိုမှန်လေးထောင်ကြည့်လိုက်မှန်လေးထောင်ကြည့်တဲ့ခါကျတော့ကိုကတော့အနာပေါ်လာမှန်ပါဗျာကိုကဖောက်ပြန်ပြည့်စီတော့အနာပေါ်လာတော့စိတ်ထဲကငါဘာဖြစ်မှာပါလဲမှန်ပါဗျာစိတ်ထဲကဘာနဲ့နေလဲမှန်ပါဗျာဟောတောကပရိဒီဝါရီမလာဘူးလားမှန်ပါဗျာငါတော့ခက်တော့ပါပဲမှန်ပါဗျာနင်ကိုနာရန်နဲ့တကားဘုံဘာဖြစ်လဲအားလုံးကဓမ္မတွေကိုနာရန်နဲ့သိပါဘူး။အင်းကိုနာရန်နဲ့သိနာပြီနော်။မှန်ပါဘူး။ဘုရားခင်ကိုရမေကြီးဟောတာကဗါတဲ့။ကိုနာတော့လဲစိတ်မနာစေနဲ့လို့သိသိချာချာဟောချင်။မှန်ပါဘူး။ဒီဓမ္မတွေကကိုလေးကပဲအင်းပူလာတယ်။ပူလာတဲ့စင်ဖြင့်ဟောဖျားမြတ်နေဦးမှာလဲခိုက်တာ။မှန်ပါဘူး။အင်းခိုက်တာလာပြီ။မှန်ပါဘူး။ခိုက်လိုက်တာဆိုတော့တော့ကပဲ။မှန်ပါဘူး။တော့ကလာလို့ရှိရင်နောက်ကသူ့ဆိုသွားရင်လိုက်တော့မယ်မလိုက်ပါနဲ့ဆိုလို့ရသေးရဲ့အင်းဘုရားရှင်တို့ဤထုံးကံအရိယာတို့ဤညလုံးတက်ပေးမဲ့လူမရှိရင်ကိုယ်နာစိတ်နာနဲ့ဒီသွားနေကြဒါကြောင့်ဒါဘုရုမှဖြစ်တာတော့လို့မေးလို့ရှင်းပြန်အတုတဝါပုထုဇနောတဲ့အကျမ်းမြင်မရှိတဲ့ပုဂ္ဂိုလ်ဖြစ်တာဘယ်သူပါလိမ့်နော်ညမလိုပြန်လိုက်တော့အကျမ်းမြင်မရှိတဲ့ပုဂ္ဂိုလ်မှာကိုယ်နိုင်ရင်စိတ်နာတာပဲတဲ့ဒကာကြီးအကျမ်းမြင်ရှိတဲ့ပုဂ္ဂိုလ်ကြတော့ကိုယ်နာပဲမဲ့စိတ်မနာဒါပြန်ခင်ဗျားတို့ဒီရှိကကိုယ်နာရင်စိတ်နာပြီးကြလားကိုကသားလေးကပူလာလဲဆိုဘာဖြစ်ဥမှပါလိမ့်စိတ်ကလေကိုကဖောက်ပြန်လာရင်စိတ်ကဘာဖြစ်ဥမှပါလိမ့်မလို့ခိုက်တာအမျိုးမျိုးပုံမလာဘူးလားဘယ်နဲ့ကြောင့်ဓာရီပြည့်စုံလာပါလိမ့်မလို့လို့ဆိုတော့အကြမ်းမြင်မရှိလို့ဘယ်လိုဆုံးပြရစဲအကြမ်းမြင်မရှိတော့ခင်ဗျားတို့မှာတဲ့ကိုနာစိတ်နာနဲ့ပဲဘဝတိုင်းဆက်သွင်းကြရဘာနဲ့ဇာသိင်းကဲဘုရားရှင်ပါဘုရားအင်းဒါဘာဖြစ်လို့ပါလဲအကြမ်းမြင်မရှိတဲ့ဖြစ်ထွေရာဥပအောင်တည်ဆိုးပါလားဘုရားဒါကြောင့်ဓမ္မတွေယနေ့တော့ဖြင့်အကြမ်းမြင်ရှိတဲ့ပုဂ္ဂိုလ်တွေ
ဖြစ်အောင်ခွန်ကြီးကအကူအညီပေးနေတယ်ဆိုတာသုံးပြချက်ချပါ။မှန်ပါဗျာ။အကြမ်းမြင်ရှိတဲ့ပုံကိုယ်တွေဖြစ်ပြီးအကြမ်းမြင်ရှိတဲ့ဆိုတာအရိယာတွေယတိသားသွားဖြစ်။မှန်ပါဗျာ။အကြမ်းမြင်ရှိတယ်ဆိုတာဘာပါလိမ့်။အရိယာတွေဖြစ်ပါဗျာ။အရိယာတွေယတိသားဖြစ်အောင်ဒကာဓမ္မတွေကြိုးစားပါ။မှန်ပါဗျာ။ဒါင်ဒါဖြင့်ဒီလိုလုပ်ကြပါလေဒကာဓမ္မတို့ဥမာမယ်ရေရုပ်ကလေးကအမျိုးမျိုးဖောက်ပြန်တယ်။အင်းပူလိုက်အေးလိုက်ပူလိုက်အေးလိုက်အင်းအေးလိုက်ပြန်ကြတိမွင့်ရင်နေခပူလိုက်ပြန်လို့ရှိရင်လည်းချွေးတဲ့သန်နေထွက်အေးလိုက်ပြန်ကြတိမွင့်ရင်နေခပူပြန်လိုက်ရင်ပူပြန်တဲ့အခါကျလည်းချွေးတဲ့သန်နေထွက်ပြီးဒီကရလာတော့ရုပ်ကပူလိုက်အေးလိုက်ဖြစ်ဩဒါဒီကားလို့ဆိုလို့ရှိရင်ရုပ်ဤပင်ကိုယ်သဘောကိုဘုရုသဘောပါလေရုပ်ဤပင်ကိုယ်သဘောလို့သိထားရရုပ်ဤပင်ကိုယ်သဘောလို့သိထားလိုက်တော့ဒကာဓမ္မတွေဒီဘာကခဏခဏသူ့ထုံးစံကဟောက်ပြန်လိုက်ပြည့်စည်လိုက်ဟောက်ပြန်လိုက်ပြည့်စည်လိုက်ဒါဘုရုပင်ကိုယ်သဘောပါလေရုပ်ဤပင်ကိုယ်သဘောဆိုတာရင်းမိသူ့သဘောကဘာပါလေဟောက်ပြန်လိုက်ပြည့်စည်လိုက်ဟုတ်ပြန်လိုက်အဲဒီဟုတ်ပြန်လိုက်ကြည်စည်းလိုက်တဲ့သဘောကဩသူ့ပင်ကိုယ်သဘောကိုလို့ဒကာဓမ္မတွေကဒီရှိကနေပြီးတောကပရိဒေဝမလာအောင်တောကပရိဒေဝမလာအောင်သူ့ပင်ကိုယ်သဘောသိနေရမှန်ပါဗျာဘယ်လိုသိနေရပင်ကိုယ်သဘောသိနေတော့ပင်ကိုယ်သဘောကပင်ကိုယ်သဘောကဟုတ်ပြန်ပဲရှိတဲ့ကအိဋ္ဌာကိုမှန်ပါဗျာသိတာကမဲ့ကတော့မှန်ပါဗျာပင်ကိုယ်သဘောဖောက်ပြန်ပြည့်စည်တာကမှန်ပါဗျာသိတာကမှန်ပါဗျာဒီမဲ့ဝင်လာတော့သောကပရိဒေဝဒုက္ခဒေါမနစာတွေချုပ်မှန်ပါဗျာအဝိဇ္ဇာသင်္ခါရတွေကိုမှန်ပါဗျာဩဒါဖြင့်အရိယာမျိုးလုံးတက်ကြည့်လိုက်တယ်လေပင်ကိုယ်သဘောမှန်သိမှန်ပါဗျာအရိယာမျိုးလုံးမတက်ခင်တော့ကငါလှုပ်ထားတာငါခက်ပြီဆိုပြီးသောကပရိဒေဝလိုက်မှန်ပါဗျာသဘောကျလားမှန်ပါဗျာအရိယာမျိုးလုံးတက်လိုက်တော့ဘယ်သဘောလို့သိတော့ပင်ကိုယ်သဘောသူရုပ်တို့ဤပင်ကိုယ်သဘောလို့သိပါတယ်မှန်ပါဗျာရုပ်တို့ဤအိဋ္ဌသဘောသူပြောနေတာပဲမှန်ပါဗျာအိဋ္ဌသဘောသူပြောနေတာပဲလို့သိတော့သူကအိဋ္ဌသဘောသူကသိတဲ့သဘောမှန်ပါဗျာရှေ့ကအိဋ္ဌသဘောမှန်ပါဗျာနောက်ကအိဋ္ဌလို့သိတဲ့သဘောမှန်ပါဗျာဟောက်ပြန်ပြည့်ရှိတာအိဋ္ဌကိုမှန်ပါဗျာရိမ့်မိကြမှန်ပါဟောက်ပြန်ပြည့်ရှိတာကမှန်ပါဗျာအဲဟောက်ပြန်ပြည့်ရှိတာကအိဋ္ဌသိတာကအိဋ္ဌအဲသိတာကမက်ကဖြစ်နေတော့ဥလဝေသောကပရိဒီဝဒုက္ခဒေါမနသာဘယ်နဲ့နေလဲ။ဟောသူပင်ကိုယ်သဘောပင်ကိုယ်သဘောပဲကို။ဆိုတော့ဘယ်လိုသိသွားကြလို့ဆိုလို့ရှိရင်ဖြင့်ငကုကိုကဩယုတ်ဆိုတာကဒီဘက်ခန္ဓာဖောက်ပြန်ပြည့်စည်တဲ့သဘောကိုသုပိရိကလာဒကာဓမ္မတွေကသိပိရိကလာနေလို့ရှိရင်ဖြင့်သောကပရိဒီဝဒုက္ခဒေါမနသာဝိဇ္ဇာသင်္ခါရတို့လိုက်သေးရဲ့။ဘာကြောင့်မလိုက်ပါလဲငရုံးဆိုတော့ဟောဒီအရိယာပြေလုံးတက်လိုက်။ပင်ကိုယ်သဘောလို့သိတဲ့အရိယာမျက်လုံးတက်လိုက်။ရှင်းမလား။ပင်ကိုယ်သဘောလို့သိတဲ့ဒါဖြင့်အရိယာတို့တပိသာဖြစ်မှပဲခင်ဗျားတို့သောကပရိဒီဝဒုက္ခဒေါမနသာချုပ်မယ်။အရိယာတို့တပိသာမဖြစ်သေးကာလပတ်လုံးဖြင့်ကိုနာရင်စိတ်နာမယ်တပည့်ကြကိုနာရင်စိတ်နာမယ်အင်းဒါဖြင့်အရိယာတို့တပိသာမဖြစ်သေးကာလပတ်လုံးဖြင့်အင်းဒကာဓမ္မကကိုနာစိတ်နာပဲသွားကိုနာစိတ်နာပဲသွားကိုနာစိတ်နာပဲသွားဆိုတာဒကာဓမ္မတွေရေးမိအဲ့ဒါအရိယာတို့တပိသာမဖြစ်ဖြစ်အောင်လုပ်ပါမဖြစ်ပြအောင်လုပ်ပါဆိုတော့ဒကာဓမ္မတွေခန္ဓာကိုယ်ကြီးမှာရုပ်ဖောက်ပြန်တာကိုလည်းဖြစ်ပြမြန်ကြည့်မှန်ပါဗျာဝေဒနာဖောက်ပြန်တာရောဖြစ်ပြမြန်ကြည့်ပါဗျာသဘောကျစိတ်ဖောက်ပြန်တာရောဖြစ်ပြမြန်ကြည့်လိုက်တဲ့အခါကျတော့ဩငါငေါ့စာမဟုတ်လို့ဖြစ်ပြီးပြက်နေတာကိုမှန်ပါဗျာငါငေါ့စာမဟုတ်လို့ဖြစ်ပြီးပြက်နေတာအဲ့ဟောဒီညာလေးနဲ့သိသိပေးပါမှန်ပါဒီကဖြစ်ပြဆိုရခြင်းဒီကသိတယ်မဲ့လိုက်ပါကန္နာကဖြစ်ဖြစ်ဆိုရင်ပြည့်တယ်မဲ့လိုက်လိုက်တဲ့ခါကြလို့ရှင်ဖြင့်တဲ့ဩဒီတရားဒီကတခြားလားအောင်မေတယ်ဘုရားသခင်ကိုရမကြီးဟောတဲ့အချိန်ပရတော်ဆိုတာဟုတ်လိုက်တာပါပရတော်သူစိမ့်ပြန်ပါအားဖြင့်လောက်ပါ
ပရတော်ဆိုတဲ့သူစဉ်ပြန်မာသဘောဖြစ်အောင်ရှုပါ။မှန်ပါဘူး။ဘယ်လိုရှုရလဲ။မှန်ပါဘူး။သူစဉ်ပြန်မာဆိုတော့ဒကာရမတို့သူသဘောနဲ့သူဖြစ်ပြီးသူသဘောနဲ့သူပြတ်တာလေ။မှန်ပါဘူး။ကျွတ်တဲ့မှာဆိုင်လို့သူဟာသူဖြစ်ပြီးသူဟာသူပြတ်တယ်။မှန်ပါဘူး။ဆိုတော့ဟောဒစိမ့်သဘောကြည့်ပြပါ။မှန်ပါဘူး။ဝိပဿနာကြည့်တဲ့အခါဘယ်လိုကြည့်ရလဲ။ဒစိမ့်သဘောလေးကြည့်ပြလိုက်စမ်းပါ။မှန်ပါဘူး။ဉာဏ်ကဟောဉာဏ်ကခန္ဓာကိုဒစိမ့်ထားပြီးကြည့်ပါ။မှန်ပါဘူး။ဘုရားအောင်ဘယ်လိုထားကြည့်ရလဲ။အားလုံးဒကာရမတွေဒီနေ့တရားမှာကြည်နေသင်နေပါတယ်။မှန်ပါဘူး။ကြည်နေသင်နေတဲ့တွေ့တဲ့ဒီကြည့်ကိုမကြည့်တာသိရင်အရိယာတို့ဤတပည့်သားမျက်လုံးမရသေးပါဘူး။မှန်ပါဘူး။မရသေးလို့ရှင်ခင်ဗျားတို့အပေသွားကြောင်းဆိုတဲ့စိတ်နာရာတွေသောကပရိဒီဝဒုက္ခဒေါမနသလာရာဝိဇာသင်္ခါရလာရာတွေဟာပရိမိနဲ့မှရက်စဲတော့မှမဟုတ်ပါဘူး။မှန်ပါဗျာ။ဒါကတိအမနာယုံဆိုးကြည့်တံသွားလိမ့်မယ်နော်။မှန်ပါဗျာ။ယခုလိုခါယခုလိုအချိန်ကောင်းမှသေသေးချာချာလက်ကင်ပြနေတဲ့အချိန်မှအားလုံးတော့ဒကာဓမ္မတွေမမိတ်လိုက်ကြတော့ဘူးဆိုလို့ရှင်ဒကာအောင်ကြီးမျောလေမြုပ်လေတော့မှန်ပါဗျာ။အမနာရောက်เสียကောင်းပါလား။မှန်ပါဗျာ။ဒါကြောင့်ဒကာရမတို့ပေါ်ပေါ်တန်းတန်းနဲ့ခန္ဓာကိုယ်မကြည့်ဘဲနဲ့ဒစိမ့်ဖြစ်အောင်ကြည်စမ်းပါ။မှန်ပါဗျာ။ပရတော်ဖြစ်အောင်ကြည်စမ်းပါ။မှန်ပါဗျာ။ဒစိမ့်ဖြစ်အောင်ကြည့်တော့စိတ်ကလေးရတယ်အကြောင်းတိုက်ဆိုင်လို့ပေါ်ပြီးပြတ်သွားတာ။မှန်ပါဗျာ။ဝေဒနာလေးရော။မှန်ပါဗျာ။ရုပ်ကလေးရော။မှန်ပါဗျာ။အဲ့ဒါကိုဒကာကျွဲတို့ကဒီတိုင်းထိုင်ကြည့်နေ။မှန်ပါဗျာ။ဒီတိုင်းထိုင်ကြည့်နေတော့အော်ထိုင်ကြည့်တဲ့ကျေစုဘာများကျေစုများပါလိမ့်မလို့မေးတော့ဒီဘက်ပေါကပရိဒီဝဒုက္ခဒေါမနတာတွေချုပ်သွားတာဒကာအောင်မရှင်းရှားဘူးဒကာသိဖက်နေရှင်းပါဘူးရှင်းရှားတယ်ဆိုတာပေါ်ကြအော်ဒါဆရာဘုန်းကြီးဘာလို့ပေးနေတာပါလဲအရိယာမျက်လုံးတက်ပြီးတော့အရိယာမျက်လုံးဆိုတော့ဝိပဿနာမျက်လုံးရှင်းမလားရှင်းပါဘူးအရိယာမျက်လုံးဆိုတော့ဘာပါလဲဝိပဿနာမျိုးလုံးတက်ကြည့်တဲ့ခါကျတော့ဒစိမ့်ဟာဒစိမ့်သဘောပြောတာပဲလို့သိလားမှန်ပါဗျာဒစိမ့်ဟာဒစိမ့်ပါဗျာအင်းခန္ဓာ၅ပါးဆိုတာဒကာဓမ္မတွေကငါပိုင်ငါဆိုင်ဟုတ်ကြရဲ့မှန်ပါဗျာငါပိုင်ငါဆိုင်မဟုတ်လို့ရှိရင်သူတစ်ပါးဒစိမ့်ပေါ့ဗျာမှန်ပါဗျာခန္ဓာ၅ပါးဆိုတာငါပိုင်ငါဆိုင်ဟုတ်ကြရဲ့မှန်ပါဗျာဘာပါလိမ့်ညာသူတစ်ပါးပါပဲဒစိမ့်ပါပဲပေါ်ကြအဲသူတစ်ပါးဒစိမ့်သာပြီးဒီကလာကိုကထားရမှာလားပင်ကိုကသူတစ်ပါးဒစိမ့်သာပင်ကိုကိုကသူတစ်ပါးဒစိမ့်ပါဒကာဓမ္မတို့အဲ့ဒီလိုကြည့်ရမှန်ပါခန္ဓာကိုယ်ဒီလိုကြည့်ရမှန်ပါအဲ့တော့ခန္ဓာကိုယ်ဒီလိုကြည့်လို့ဩဖြစ်လိုက်ပြက်လိုက်ဩဖြစ်လိုက်ပြက်လိုက်ဩဖြစ်လိုက်ပြက်လိုက်စိတ်ဖြင့်စိတ်ရှုရုပ်ဖြင့်ရုပ်ရှုဝေဒနာဖြင့်ဝေဒနာရှုဖြစ်ပြက်ဖြင့်ဖြစ်ပြက်ရှုအဲ့ဒီကဲရှုနေပြီဆိုမှဖြင့်ဒကာဓမ္မတို့ဩဒစိမ့်ဒစိမ့်မှမသိဘူးမှန်ပါဗျာဒစိမ့်ဒစိမ့်မှမသိဘူးလားမှန်ပါဗျာခန္ဓာ၅ပါးကဒစိမ့်မှန်ပါဗျာဒစိမ့်မှမသိတာကမဲ့မှန်ပါဗျာဒီမျက်မျက်လုံးတက်ပြီးဒကာကပြေးလိုက်တော့ဘူးဒါအရိယာတွေဒီသားဖြင့်ဒီမျက်လုံးရမှန်ပါဗျာသဘောကျဒီမျက်လုံးရကံကအရိယာဤဒီသားဖြစ်ပြီးကအရိယာဖြစ်သွားရမှန်ပါရှင်းဥစွာအရိယာတွေဒီသားဖြစ်အောင်ပြီးတော်မှအရိယာဖြစ်ဖြစ်ရမှန်ပါဗျာရှင်းကြရှင်းပါဗျာဒါရင်ရှင်းဥစွာဘာဖြစ်ရမလဲပြီးတော်မှဘာဖြစ်ရမှန်ပါဗျာပြီးတော်မှအရိယာတွေနေတဲ့ဝင်ရမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့သိဏမှာမျက်လုံးမှမရဘဲနဲ့နှင့်မှာမျက်လုံးဖြစ်တဲ့အရိယာအစ်စ်မျက်လုံးကိုဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဆိုတာဖြင့်ကောင်းကောင်းသိရှင်းထားကြပါမှန်ပါဗျာကောင်းကောင်းရှင်းထားကြပါဒကာဓမ္မတို့ဒီရေးကြည့်ပါလေဒါဘာလို့နေတာတော့ဒီဒီကြည့်နေကြည့်ရင်တပည့်တွေတို့ဘာဖြစ်မှာတော့ဒီကြည့်နေကြည့်ရင်တက္ကရာရိဟိတုမှန်ပါဗျာဒီကြည့်နေကြည့်ရင်တက္ကရာရိဟိတုပါဗျာဒီကြည့်နေမကြည့်လို့ရှိရင်ဖြင့်ဒကာဓမ္မတို့ဘယ်ခါကာလမှမဲ့ညာမရဘူးမှန်ပါဗျာဒီကြည့်နေမကြည့်ရင်တက္ကရာရိဟိတုပါဗျာသိသိပြမဖြစ်နေမမြင်သေးကာလပါလို့ဖြစ်ဒကာဓမ္မတို့ဘယ်တော့မှမဲ့ညာရရင်လေလို့မောင်းမိပါနဲ့မှန်ပါဗျာဘာကြောင့်လဲဆိုတော့ငါ့ကိုငါ့ဟာကရှိငါ့ကိုငါ့ဟာရှိနေတာသက္ကာရိတိခန္ဓာကိုယ်နဲ့သက္ကာရိတိနဲ့ကွဲသေးရဲ့အဲဒါကြောင့်ယူပံအတ္တတော်သမနုပတ္တိယူပံယုတ်ကိုအတ္တတော်ငါဟု၍သမနုပတ္တိရှိ၏အယောစိရိပိတ်ကိုသက္ကာရတိရှိယုတ်ကိုငါခြင်းသက္ကာရိတိပဲ
ဝေနာအတ္တတော်သမနုပါတ္တိဝေနာကိုအတ္တတော်ငါးဝေသမနုပါတ္တိရှိရောစီဘိခွေသက္ကာဒိဋ္ဌိပဲထို့သူပဲဝိညာဏအတ္တတော်သမနုပါတ္တိဝိညာဉ်ကငါလို့ထင်နေလို့ရှိရင်အဲ့ဒါသက္ကာဒိဋ္ဌိပဲဒါပြန်သက္ကာဒိဋ္ဌိအရိယာမျိုးလုံးတမပေးတဲ့ပုဂ္ဂိုလ်မှာသက္ကာရိတိပြုတ်ဖို့ရှိနိုင်မလားအဲ့ဒီသက္ကာရိတိရှိနေရင်အထူးလေးမှတ်လိုက်စမ်းပါမဲ့ညာဖွညာနိဗ္ဗာန်ဘယ်တော့မှမရနိုင်ရသူတိတော့ရောက်ပါရဲ့နိုင်ရသူတိတော့ရောက်ပါပါမဲ့ညာဖွညာကြတော့မရဘူးဆိုတာပေါ်ကြအဲဒါကြောင့်တို့မဲ့ညာဖွညာနောက်ဘဝမရဆိုတာသံဃရာကြီးကအယိုးသာ73မိုင်တော့ပုံခဲ့ကြရတယ်မဲ့ညာဖုန်ညာမရခဲ့တာ။ဩရုပ်ကငါဝေဒနာကငါစိတ်ကငါဒီသက္ကာယဒိဋ္ဌိစွန့်ရည်ကြောင့်မရခဲ့ကြတာပဲဆိုတာဖြင့်လက်တယ်ရှစ်ဖမ်းပေးပါပြီ။လက်တယ်ရှစ်ဖမ်းလို့ရကြလား။ခန္ဓာ၅ပါးဗာချင်းနေကြ။ခန္ဓာ၅ပါးငါချင်းနေတော့ဗာဒိဋ္ဌိဖြင့်ဒါပြန်သက္ကာရိတိမျိုးလုံးလားရှိတယ်။သမာရိတိမျိုးလုံးမလားဘူး။မှန်ပါဗျာ။လာသေးရဲ့။မှန်ပါဗျာ။သက္ကာရိတိမျိုးလုံးလားရှိ၏။သမာရိတိမျိုးလုံးမလားတော့ကျုပ်တို့ဝိပဿနာဉာဏ်မပါခဲ့ဘူး။မှန်ပါဗျာ။ကြွယ်ရှင်းတယ်။မှန်ပါဗျာ။ဘေကကာလမှာဝိပဿနာဉာဏ်လုံးလုံးခဲ့တယ်လို့မရှိဘူး။မှန်ပါဗျာ။အဲကိုယ်တို့ဘဝရလာတယ်လေ။တခြားပုဂ္ဂိုလ်တွေကြောင့်ရလာတာဖြစ်ပါလိမ့်မယ်။မှန်ပါဗျာ။အဲဒီလူဘဝနေပြီဒီတက္ကရာတိမျက်လုံးနဲ့သာသိကောင်းမယ်ဆိုအပေပြန်ရောက်မရောက်ပဲဘူးအဲ့ဒါရောက်မှဧကံတိတကယ်သိပြီတက္ကရာနေတဲ့ဓမ္မတွေဖြစ်လေတော့ကြောင်းခင်ဗျားတို့ဒီချုပ်ပြအောင်ဖြုတ်ပါဆိုတဲ့ဥစ္စာကိုစောင့်ကြည့်ပါစောင့်ကြည့်တော့ရုပ်ကလေးတွေကဖြစ်လိုက်ပြစ်လိုက်မရှိပဲဘူးရှိပါဝေနာလေးတွေကစိတ်ကလေးတွေကဒီလိုပြောလိုက်နေတော့ဒကာသမားတွေကတားလို့ရှင်းလို့မဖြစ်ပါသေးနဲ့မပြတ်ပါသေးနဲ့လို့ရတယ်။အင်းဘယ်နဲ့ကြောင့်မရပါလဲ။တစိမ့်သဘောကျ။ဘယ်လိုဆိုကြပါကိုယ်နဲ့မဆိုင်ကိုယ်နဲ့မပိုင်လို့ပင်ကိုယ်သဘောကိုကတစိမ့်ဖြစ်။သဘောကျ။ပင်ကိုယ်သဘောကိုကဘာဖြစ်။ဩတစိမ့်ဖို့တစိမ့်ပြီပြီမြင်အောင်ကြည့်စမ်းပါဒါဖြင့်ခန္ဓာငါးပါးတစ်စိမ့်တစ်စိမ့်ပြီပြီမြင်တာကအရိယာမျိုးလုံးမှန်ပါဗျာခန္ဓာငါးပါးကမှန်ပါဗျာတစ်စိမ့်ပြီပြီမြင်တာကမှန်ပါဗျာအဲ့ဒီအရိယာမျိုးလုံးလေးရတာလေးရှိသေးတယ်သောကပရိဒေဝဒုက္ခသောမနတာတခါလေးရပါမှန်ပါဗျာမရဘူးမှန်ပါဗျာဩဒါဖြင့်ဒကာဓမ္မလေးအိတ်ကြလာလို့ရှင်စဉ်းစားကြပါနော်ဟောဘရုနဲ့မရုမလာသေးလို့ဘရုပဲလို့နေတယ်မသိလို့ကျုပ်ဖြင့်စိုးရင်ဟာနာတက္ကရီဖြစ်မှန်ပါဗျာဘာကြ။ဘာလို့မလာသေးလို့ဘယ်မှာမလာသေးလို့ငါ့အဖြစ်စွဲနေတယ်ပြောကြစမ်းပါဦး။တရင်လေးများမကြားကြဘူးလား။မှန်ပါဗျာ။ဘာဖြစ်နေလဲ။သက္ကာရိတိဖြစ်တော့ရှင်းလိုက်တာပေါ့ဗျာ။သက္ကာရိတိဖြစ်တော့ဒိဋ္ဌိဒိဋ္ဌိဥပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံဟောအပေစာတိသရမရဏမလာပြီဘူးလား။မှန်ပါဗျာ။ခြေစမ်းတကယ်တော့မှန်ပါဗျာ။ခင်ဗျားတို့ပြောတာလေးရမြော်တဲ့သတ္တိတွေကသေးသလားသေးပါဘူးအပေကြောင့်ဆင်းသွားမှန်ပါဘူးမဆင်းဘူးလားဆင်းပါဘူးအဲ့တော့ဒကာကျော်တို့လူစီတွေကလည်းခက်လိုက်တာမတွေးပါနဲ့မမျော်ပါနဲ့ဆိုလို့ငါသမီးကူတဲ့ဒီချိန်တောင်မရောက်လာသေးဘူးငါခင်မွန်တဲ့ဒီချိန်တောင်မရောက်လာသေးဘူးငါပြန်စိတ်ထဲမဲနေနေတယ်မသိဘူးဆိုတော့ဒါဘုရုကြောင့်ဖြေးရတဲ့သောကပရိဒေဝတွေလေလို့မဲလို့ရှင်ပေါ်ကြပါဘုရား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 ဒီကသက္ကာရတ္တိလည်းမပြုတ်ဘုံငါဥစ္စာခြင်းနဲ့အတ္တနိယဆိုတဲ့တရားပဲမပြုတ်တော့တကယ်လေလမ်းမှာလဲပြုတ်မှတွေ့ပါမမတွေ့ပဲနေကြည့်မလားအဲသောကပရိဒီဝါတွေဟိုပေါက်ပါမပေါက်သေးဘူးလား
အဲ့ဒါဘယ်နဲ့ကြောင့်ပါလိမ့်မလို့လို့မေးတဲ့အခါကျတော့ငါခြင်းမူငါဥစ္စာခြင်းမူမှန်ပါဗျာရိမ့်မကြရိမ့်ပါဗျာအင်းဘာခြင်းမူပါလဲသူတို့မလာရင်ငါခက်တယ်ဆိုတော့ခန္ဓာငါးပါးကိုယ်ခန္ဓာငါခြင်းမူမှန်ပါဗျာသူတို့မလာတာဆိုတော့ဥစ္စာသူတို့ကိုအတ္တနိယငါဥစ္စာခြင်းမူမှန်ပါဗျာဒါဖြင့်ငါနဲ့ငါဥစ္စာဒီဒီကဓမ္မတို့ဒီစားဖြစ်ဖြစ်မှန်ပါဗျာဘယ်လိုဆိုကြပါလဲငါနဲ့ငါဥစ္စာဒီစားဖြစ်ဖြစ်နေတော့ဒီတကအကျွေးကြီးတယောက်ဒီတဲ့ပြာရခတ်မှန်ပါဗျာတကအကျွေးတယောက်ဘာဖြစ်ပြာရခတ်တယ်ဆိုတာသောကပရိဒီဝဒုက္ခဒေါမနကဥပါယတာဖြစ်တယ်မှန်ပါဗျာပြာရခတ်တယ်ဆိုတာကသောကပရိဒီဝဒုက္ခဒေါမနကဥပါယတာဖြစ်တယ်ဆိုတော့ရေးမိရေးပါတယ်အဲဒါတကတိတို့ပြာရခတ်လို့ရှင်သက္ကာရိစီရမနာမှတ်ပြီစိတ်แท้ตองนุဖြစ်နေရောစိတ်မချမ်းသာလည်းမချမ်းသာဖြစ်နေတာဒါဖြင့်တရားဓမ္မတို့မကောင်းကျိုးပေးလေသမ ्या တက္ကာရိဟိမပြုတ်တာကပေါ်သေးဘူးလားမကောင်းကျိုးပေးလေသမ ्या ဒါဖြင့်ဒီရေးဟာသံမြတ်ကြီးကလွန့်လွန်ကြီးသလားဆိုတဲ့ယနေ့အကဲခါကြည့်ပါတရားဓမ္မတို့လွန့်လွန်ကြီးကြောင်ပေါ်လာပါလိမ့်မယ်ပေါ်လာတယ်ဟုတ်လားဟောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီရေးမပြုတ်ကြီးကာလပါလုံးဘယ်တော့မှအေးကွက်မမြင်ဘူးသဘောပါကြလက်ကအရေဒီမပြုတ်သေးကာလပါလုံးသဘောကြအဲ့ဒါကြောင့်တပူတဲ့ပူတဲ့ရှင်ဖြင့်ပူရာသောကပရိဒီဝဒုက္ခဒေါမနသသိလို့ပူရာလားအတ္တကအရေဒီပြုတ်လို့ပူရာလားမပြုတ်ဘဲနဲ့ပူနေတာလားဒါရင်တရားဓမ္မတို့ပူတယ်ဆိုတော့မသိဘူးပေါ့ဗျာမှန်ပါဗျာမသိဘူးပေါ့ယုံနာဖြစ်ပြမသိလို့ပူတာပဲဆိုတော့ဝိဇ္ဇာကပါမှန်ပါဗျာဝိဇ္ဇာပါတော့ဝိဇ္ဇာဖြစ်เสียမှန်ပါဗျာသင်္ခါရဖြစ်เสียမှန်ပါဗျာအဲဝိညာဏနဲ့သွားတော့ဝိညာဏဆိုတာဘယ်ကောင်ဆိုမှတ်တာပါပြိတိသွားပြီမှန်ပါဗျာပြိတိနေရပြီလို့မှတ်လိုက်တာပါမှန်ပါဗျာအဲ့ဒါသွားသွားတဲ့မှန်တယ်ငါးကြီးဖြစ်ဆိုးလို့မှတ်လိုက်ပါမှန်ပါဗျာသာသွားလားငါဤဖြစ်ဆိုးလားဘောပါကြဒါပြန်ဦးလားဝေလောကကြီးတစ်ခုလုံးမှာဖြင့်မေယုံတော့ဟူနေကြတဲ့အိဗယ်ဒီကားလို့ဆိုရင်ဖြင့်တက္ကရာရိခိမပြုတ်တဲ့စနစ်ပဲဘယ်လိုဆုံးပြောက်ရဲ့ခြားရဲ့တက္ကရာရိမပြုတ်တဲ့ဖြစ်ချွေပဲရှင်းညဒါမပြုတ်ရင်ဖြင့်ဘယ်နည်းနဲ့မှဒီအပူဓာတ်ရတ်တော့မှမဟုတ်ပါဘူး။ရတ်ပါဘူး။ရက်เสียမြင်သေးရဲ့။မြင်ပါဘူး။အေးဒါဖြင့်တရားဓမ္မတို့ဒိဋ္ဌိံလို့အပါသားစားမအောင်ကိုယ်စိတ်နေရအောင်လုပ်ကြစမ်းပါ။မှန်ပါဘူး။ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေသင်ရ။မှန်ပါဘူး။ဖြစ်ဖြစ်ရှိစမ်းပါဖြစ်တဲ့ဆုံးအောင်လိုက်လိုက်စမ်းပါဆိုတော့ကိုယ်စိတ်ရောအေး။မှန်ပါဘူး။ဖြစ်တဲ့ဆုံးအောင်လိုက်လိုက်တော့ကိုယ်စိတ်ရောအေးသွားတာကတက္ကရာရိတိတခါတော့အမြင့်နဲ့တကွာမပြတ်သေးတာတောင်မှ तू ပြတ်တယ်သူခဏပြခဏအေးပါမှန်ပါဘုရားတကယ်တော့နိဗ္ဗာန်မြင်ပြီးတဲ့ကာလကဲဒုက္ခတွေထုတ်တဲ့နိဗ္ဗာန်ကြီးရှင်းရှင်းလင်းလင်းမြင်ပါဖို့ဆင်တက္ကရာကြီးကမြစ်ပါပြုတ်ပြမှန်ပါဘုရားအဲ့ဒီမြစ်ပါပြုတ်နေတဲ့တပင်လေထဲတဲ့ခொနဲ့အပေကောင်းမဲ့အဝိဇ္ဇာအပေကောင်းမဲ့သင်္ခါရမရှိမှန်ပါဘုရားသဘောကျအပေသွားမဲ့အဝိဇ္ဇာအပေသွားမဲ့မှန်ပါဘုရားအဲ့တော့အပေါ်ဝိညာဉ်ဖြစ်နိုင်သေးရဲ့ဟာဒါဖြင့်တခါကျွဲကျွတ်တော့မှာအပေစိတ်မချရတာတက္ကရာရိတိမပြုတ်လို့ပဲတခါဓမ္မတို့အပေစိတ်မချရတာအဲတက္ကရာရိတိမပြုတ်လို့ရှိရင်ဖြင့်တခါဓမ္မတို့ဘယ်လိုပဲဒါနာပြုပြုဘယ်လိုပဲသီလဆောက်တည်ဆောက်တည်သုဝတိတော့ရောက်မှာပဲတက္ကရာရိတိကဆွဲချအောင်သဘောကျအဲ့ဒါဘယ်နဲ့ကြောင့်ဒုံးလို့မေးတော့ခါကြမှာနကုလပိတာပြန်ကောက်တော့မှကိုနာသာကိုနာတဲ့ကိုနာပြီးစိတ်နာနေလို့ကိုကဖောက်ပြန်ပြည့်စင်းနေတဲ့ကိုနာကိုစိတ်ကလည်းနာနေတဲ့တွေ့တဲ့သံဃာခရီးဆဲရတယ်ယခုဒုက္ခရောက်သံဃာခရီးဆဲရတယ်ဆိုတော့ပေါ်ကြပေါ်ဒါဖြင့်ဘဝ900ဘဝ6900ဘုရားရှင်ကိုရမေကြီးခမည်းတော်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကြီးကိုဟောလိုက်တဲ့တရားတွေကလည်းရှင်ခန္ဓာ၅ပါးကဟောက်ပြန်ပြည့်စည်တာကိုကိုနာတယ်လို့ခေါ်ပါတယ်မှန်ပါဗျာဟ
ခန္ဓာ၅ပါးဖောက်ပြန်ပြည့်ရှိကြဘူးအဲ့ဒီဟာစိတ်ကနေပြီးကြတာဆက်ပြီးနားမနေပါနဲ့နောက်ကဒုက္ခဒေါမနသစိတ်တွေနဲ့ဆက်ပြီးနားမနေပါနဲ့သိမ့်ပြန်မဖြစ်နေတာကြည့်လိုက်ပါလို့ဘုရားသတိပေးလိုက်သိမ့်ပြန်မကြည့်လိုက်တဲ့အခါဒဇိန်ကဒဇိန်သဘောပဲပြောတာပဲဆိုတော့ကိုယ်ကလှုပ်သေးရလားမလှုပ်တဲ့ပြန်ဒဇိန်မှသိဒဇိန်မှသိတဲ့အတွက်ဟောဒီသောကပရိဒေဝဒုက္ခဒေါမနသလာသေးရလားသူမှမလာပဲနဲ့ဝိဇ္ဇာသင်္ခါရလာခြင်းလို့ဩဒါဖြင့်ဟောဒီမဲ့စစ်စစ်သာဖြစ်ရင်ခမည်းတော်သောကပရိဒေဝဒုက္ခဒေါမနသလည်းချုပ်ပါတယ်လို့သတိပဋ္ဌာန်ပါဠိတော်ကလည်းလာထားတယ်။အပေလေးပါးတကားပိတ်ပါတယ်လို့လည်းမက်ဆစ်ဖြစ်သွားရင်ပိတ်ပါတယ်ဆိုတယ်လည်းဝိဇ္ဇာသင်္ခါရအပေသွားမဲ့ဝိဇ္ဇာသင်္ခါရကြီးချုပ်လို့ပဲဆိုတာလည်းသိကြပါလိမ့်မယ်။ပေါ်ကြ။နောက်ပြန်ကြဓမ္မတို့ကိုနာတော်လည်းပါတယ်ရော။ရှင်းရှင်းပါဗျာ။ကိုယ်နာတော်လဲစိတ်မနာရင်ကကိုယ်ကတော့ဖြင့်ခဏခဏဖြစ်ပြဖြစ်ပြဖြစ်ပြနဲ့ဖောက်ပြန်ပြစင်းနေမှာအဲ့ဒီဖြစ်ပြကိုခမည်းတော်ကစိတ်မနာအောင်ဘယ်နဲ့လုံးမလုံးဆိုဖြစ်ပြဖြစ်ပြလို့သိရင်မနာဘူးသဘောပါကြဖြစ်ပြဖြစ်ပြလို့သိရင်မနာဘူးမြန်မာလိုပြန်လိုက်တော့ဖြစ်ပြလို့သိရင်မနာတာဘာလို့လဲတော့အနိစ္စလို့သိလို့အနတ္တလို့သိလို့ဒီဘက်ကဒုက္ခဒေါမနကမလာတာပဲဒါကြောင့်ဒုက္ခဒေါမနသနာအထင်မာယာပါဠိတော်ကမရှိဘူးလားညာရကအဓိကမာယာတဲ့နိဗ္ဗာန်လေးရနိုင်တယ်ကွာသောကပရိဒေဝနာမမတိတ်ကမာယာတဲ့ဟောဒီသောကပရိဒေဝတွေလည်းမလာတော့ဘူးလွန်မြောက်သွားတယ်ကွာဒီဘက်ကဒုက္ခဒေါမနတွေအထင်မာယာတဲ့ချုပ်သွားတယ်ကွာအဲ့ဒါကြောင့်ဟောဒီဝိပဿနာသတိပ္ပံဝိပဿနာရှိတဲ့သတိပ္ပံလောက်ကိုဖြင့်ဒကာကျွဲတို့မလုပ်ဘဲနေလို့ဖြစ်ကုန်ဖြစ်ပါဘုရားဒုက္ခပရိဒေဝလည်းချုပ်ပါမလားချုပ်ပါပါဘုရားဒုက္ခဒေါမနသတွေရောချုပ်ပါပါဘုရားဘာမလုပ်လို့ဆိုတာရေးမိကြမရှိပါဘူးအဲဝိပဿနာအရိယာမျိုးလုံးတက်ပြီးဝိပဿနာညာနဲ့ခန္ဓာကိုယ်မရှိမီလို့ရှင်းမလားဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေဒုက္ခပရိဒေဝများချုပ်ချုပ်တယ်လွန်လို့မရပါဘူးညည်းရင်ငယ်ကြမှာများချုပ်ချုပ်ဆုံးမှာဒါကြောင့်သာသုသမီးဆိုနေများမတွေ့ပြရစီနဲ့ခင်မွန်းဆိုတွေနေများမတွေ့ပြရစီနဲ့ခင်ဗျားတို့ကပြောကြမတွေ့ပြရစီနဲ့ဆိုမဲ့ခင်မွန်းကမဆိုးရင်သာမြေကြီးကြသာကမဆိုးရင်သာမြေကြီးသာကမဆိုးတော့လိမ္မာလေသာလို့ကျုပ်တာပြီးပူတာပဲဟုတ်လားအဲအမှန်တန်ကိုလိုလိုက်ကိုကြိုက်တိုင်းနေတဲ့ခင်မွန်းနဲ့မှကျုပ်ဒုက္ခရောက်တာပဲမိုက်လို့ဒုက္ခမိုက်လည်းဒုက္ခရောက်တာပဲလိမ္မာလန်းတော့ပို့ပြီးတော့အဲဒီတော့ခမည်းတော်ပြောနေတာဒီအပိုးကြီးမှတ်ပါဘာသာသမီးတို့ခင်မွန်းဆုံးနဲ့ဘယ်ခါမှမတွေ့ရပါစေနဲ့ဘာကြောင့်မမြဲခြင်းငယ်မကြခြင်းဘူးအဲ့ဒါပို့ပြောနေတာအဲ့ဒါတွေတွေ့တယ်လေကြားလို့ကောင်းနေတယ်ပဲရှင်းမလားရှင်းပါအဲ့ဒါတွေကအတ္တအတ္တနိယပြုတ်ဖို့ပဲရေးရှိတယ်ခန္ဓာငါးပါးငါမငါမဟုတ်ပဲနှိစ္စဖြစ်ဖို့ငါဥစ္စာမဟုတ်ပဲဒါပဲရေးကြည့်တယ်ဆိုတာသဘောပါကြဒါဖြင့်အနိစ္စမြင်မှလာရင်ဒုက္ခပရိဒေဝဒုက္ခဒေါမနသစင်မယ်ရှင်းမလားအနိစ္စမြင်မှဒုက္ခပရိဒေဝဒုက္ခဒေါမနသစင်မယ်အနိစ္စမမြင်သေးသေးကာလပတ်လုံးဖြင့်သဘောပါကြဒါဖြင့်ဓမ္မတို့ကကိုနာတော်လည်းပါတော့ကိုယ်နာတော်လဲစိတ်မနာရင်နဲ့ဆိုတဲ့ဥစ္စာကြီးဖြစ်ပြရှိမှာပဲဖြစ်ပြမုံမှာပဲဖြစ်ပြဆုံးမှာပဲဘာဖြစ်မလို့ကိုယ်နာတော်လဲအကယ်၍သာဒီဖြစ်ပြလို့ဝိပဿနာလုံးမှာဒကာဓမ္မတွေကမလုပ်ပါဘူးလေလို့ကသိခဲ့တယ်လို့ပဲလို့ခင်ဗျားတို့ညီတော်ထုတ်နေလို့ရှိရင်ကိုယ်နာလို့ရှိရင်စိတ်အမြဲနာတော့မှာကိုယ်ကလည်းအမြဲနာနေတဲ့ခန္ဓာကိုယ်ကြီးဖြစ်ပြီးကြတာနေတော့ကြောင့်စိတ်ကလည်းဘယ်တော့မှချမ်းသာတော့မှာမဟုတ်ပါဘူးမှန်ပါဗျာမြင်ကြသေးရဲ့စိတ်ချမ်းသာဖို့အကွက်လည်းမြင်သေးရဲ့အဲ့ဒါဝိပဿနာလုံးမလုပ်လို့မှန်ပါဗျာရှင်းမလားအဲ့ဒါခွန်ကြီးတို့ဒကာဓမ္မတို့အဖို့တန်တဲ့ပုဂ္ဂိုလ်ကပြောလို့ရှိရင်ဖို့တန်တဲ့နားနဲ့ထောင်ပြီးအဖို့တန်တာနဲ့သိမ့်ပိုက်ပါမှန်ပါဗျာဖို့တန်တာသိသိပါလို့ပြောလိုက်မှန်ပါဗျာဒီလိုကောမှမလုတော့ပါဘူးဆိုလို့ရှိရင်ဗျာဖို့တန်တာကိုလည်းသူမရှိဘူးဖို့တန်တာလည်းသူအသုံးမချတဲ့အတွက်သူ့မှာဖြင့်
အဘိဝါယောက်ျောင်းကကြိုးစားနေတော့တယ်လို့ဆိုရင်မလွယ်တော့ဘူး။သဘောကျ။ဒါဖြင့်တော်တော်ရေးကြီးတယ်ဆိုတာပေါ်ပါလား။ပေါ်ပါဗျာ။ဒါရှင်သာရိပုတ္တရာကနကုလပိတာဒကာကြီးကိုဟောနေဒကာကြီးတဲ့ကိုနာစိတ်နာဆိုတာကဟောဒီခန္ဓာ၅ပါးကဖြစ်ပြရှိနေတဲ့အခါပြဲလိုက်ပြဲလိုက်ဖောက်ပြန်လိုက်ပြက်ရှိလိုက်မနေဝေးဘူးလား။ပေါ်ပါဗျာ။အဲ့ဓာဒီကားလို့ဆိုလို့ရှိရင်အရိယာမျက်လုံးတက်ပြီးမကြည့်လို့ရှိရင်ဖြင့်ဥပါဒနာမျက်လုံးတက်မကြည့်လို့ရှိရင်ဟောဒီကစိတ်နာတာတွေကုန်လိုက်တယ်တကားကြီးမှန်ပါဗျာမှန်ပါဗျာကဲအရိယာမျက်လုံးတက်ပြီးကြည့်လိုက်တဲ့အခါကျတော့တကားကြီးတဲ့ဟောဒီကိုကတော့ဖြင့်အများရောဖောက်ပြန်ပြည့်စင်နေတာပဲမှန်ပါဗျာခန္ဓာ၅ပါးကတော့အများရောဖောက်ပြန်ပြည့်စင်နေတာပါပဲတဲ့အဲ့ဓာကိုဟုတ်ပြန်ပြည့်စင်နေတာဒီစိမ့်ပြင်ပဖြစ်နေ။ဩအနတ္တကိုဘယ်သူမှမပိုင်ပါလား။မှန်ပါဗျာ။ဖြစ်လိုက်ပြည့်လိုက်ဖြစ်လို့ပြည့်လိုက်အနတ္တဘယ်သူတားလို့မှမရပါလားဆိုတဲ့ဥစ္စာကိုတဲ့။ကိုကညာနဲ့ဆုံးဖြတ်ချက်ချနေလို့ရှိရင်ဖြင့်တဲ့။ကိုနာတော်လဲစိတ်ငနာပါဘူး။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။ကိုနာတော်လဲစိတ်ငနာပါဗျာ။ကိုနာတော်လဲစိတ်ငနာတဲ့အတွက်ပြိဿုပ္ပါမှာလဲချမ်းသာ။အပယ်လေးပါးလည်းတကားပိတ်ဆိုတော့တကားအုံးကြီးနှစ်ဖက်ကျေးဇူးရှိသစ္စုတ်ပါမလဲအပယ်လေးပါးလည်းအဲ့တော့တရားဓမ္မတို့ကိုယ်ခန္ဓာကိုဘယ်လိုစိတ်ချနဲ့ကြည့်ရမှာလဲဒီစိမ့်ကောဒီစိမ့်မဟုတ်ဘူးလားဒီစိမ့်ဟုတ်တယ်မဟုတ်တယ်မနေ့ကပြောခဲ့တယ်ရုပ်ကြတော့ကံစုလူဟာတာကလှုပ်လိုက်ကိုလှုပ်တာကပါရလားဒီတဲကဒီစိမ့်ပဲနံကြတော့အာယုံ द्वार ကလှုပ်ထားတယ်။ဒါပြန်သူ့ပဲလဲဆိုကြ။ဒါပြန်ကိုလှုပ်ထားတာဒီကဲသံပင်တွေပဲမွေးညင်းတစ်ခုတောင်ရှိရတယ်။အဲ့ဒါတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖောက်ပြရတယ်တော့။ဩကိုလှုပ်ထားတာမဟုတ်တော့သူသူတစ်ပါးတွေပဲသူတစ်ပါးသူတစ်ပါးသဘောပြောနေတာပဲလို့ညာနဲ့ကြည့်ပေး။သူတစ်ပါးသူတစ်ပါးညာနဲ့ကြည့်ပေးလိုက်တော့ဟောဒီကသောကပရိဒေဝဒုက္ခသောမနသဆိုတာအခါမလဲအကျိုးပေးတဲ့အဂ္ဂလီကောဆိုတဲ့တိုင်းအခါမလဲအကျိုးပေးတဲ့ဓမ္မတွေဒီဘက်ကရှိသေးရဲ့မရှိပါဘူးဗျာဈာန်ကဓမ္မတို့သတိကြီးကြည့်တတ်တဲ့အတွက်သောကပရိဒေဝတွေချုပ်သွားတယ်မရှိပါဘူးဗျာသူတို့ချုပ်တဲ့ကအဝိဇ္ဇာသင်္ခါရရောမရှိပါဘူးအပေါ်သွားတဲ့အဝိဇ္ဇာသင်္ခါရမချုပ်ဘူးလားဗျာမချုပ်ပါဘူးဩဒါဖြစ်ဒကာဓမ္မတွေအကြည့်မကောင်းလို့ရှိရင်ဆင်းရဲရအကြည့်မှန်လို့ရှိရင်ချမ်းသာရအကြည့်မကောင်းလို့ရှိရင်အဲကြည့်မှန်လို့ရှိရင်အဲ့တော့ထိုင်ပြီးအိမ်ကြလာတဲ့ခါကျတော့ရှင်ဖြင့်သမာဓိလေးနည်းနည်းဖမ်းတဲ့ပြီးကြလာခန္ဓာကိုယ်ကြည့်ခန္ဓာကိုယ်ရိုက်တော့ခွန်ရရဒီနေရာကနာဒီနေရာကအောင်းဩသတိနေဆိုတာဒီတိုင်းဖောက်ပြန်နေတာပါဘုရားအောင်းနာလေးကြည့်ကြတယ်အောင်းနာလေးကဖြစ်ပြီးပြတ်သွားလိုက်နာရီကြည့်ပြန်တော့ဟောတသိန်းသဘောပြောနေတာပဲပါပြောနေတသိန်းသဘောပြောနေတယ်လို့စောင့်တာကြည့်နေအဲဟောတာလာပြန်မင်းအွန်းတသိန်းပဲလာပြန်မင်းတသိန်းပဲလာပြန်မင်းတသိန်းပဲလို့ဟောဒီမညာလေးနဲ့ရှင်းနေပါဒီကဲဆိုရှင်းနေတော့တသိန်းသဘောတွေပြောတဲ့ခါကျတော့တသိန်းသဘောတွေကထပ်ထပ်ပြောတော့ပါမယ်ဘယ်လိုပြောမှထင်ကြသိင်းတော်ရည်ပြောလိုက်မယ်။ဘုန်းဘုရားသိင်း။တို့ကဘယ်လိုပြောမှန်းလဲ။သိင်းတော်ရည်ပြောမှန်း။သိင်းတော်ရည်မှပြောမှန်းဆိုတော့ရှင်း။ရှင်းပါဗျာ။ဒကာရမတို့ကိုယ်နဲ့ဘာမှမတော်တဲ့လူကပြောတာနဲ့ကိုယ်ငဲ့သမင်းညာကပြောတာနဲ့ပြောပုံရင်ချမ်းသာပါလေ။ချမ်းသာပါဗျာ။သိင်းတော်ကသိင်းပြီပြီခါကတောက်တော့ပြောရင်။ချမ်းသာပါဗျာ။တောက်တော့ခါကပြောလိုက်။ချမ်းသာပါဗျာ။သဘောကျအဲဒါပဲရိမ့်ပီပီပြောတဲ့ဥစ္စာတရိမ့်ပီပီကြက်ကြက်ဒီကားလို့ရှင်ကြည့်ရုံပဲခန္ဓာကဘယ်လိုပြောလဲရှင်တရိမ့်ပီပီပြောလို့တရိမ့်ပီပီပဲကြည့်နေလို့ရှင်လှုပ်ရှားပြန်ရှိသေးလားကိုကဆွေမျိုးသွားမတော်လိုက်ပါနဲ့ငါငါ့ဥစ္စာမလုပ်လိုက်ပါနဲ့ဘူအောင်ပါတယ်တော့ငါငါ့ဥစ္စာမလုပ်လိုက်ပါနဲ့လှုပ်လိုက်လို့ရှင်ဟောရကြောက်သွားပြီဒီဘက်ကသောကပရိဒီဝါရီမလာပဲဦးလားမလာပါဘူးကျုပ်ကအရင်မပိုးနာတာဟောလာပြီလာပြီဒကာရမတို့သတိကပြောရင်ကျုပ်ရေးမရှိဘူးအရင်ကနှိမ့်ဆက်လို့ကျုပ်မခံနိုင်ဘူးကိုကတက္ကရာရေးကြီးကငါငေါ့စာလုတ်ထိုက်ခင်ဗျားတို့ပြောတဲ့အချိန်မှာဒီတရားတွေအကုန်ပါပြီလားဒကာကျော်ပါသေးဘူးလားကိုသားသမီးကပြောလို့
သူများသားသမီးကကျုပ်ရှိကိုအော်ဆဲသွားပါကျုပ်ကခေါင်းကုန်ခံနိုင်ပါလေအခုတော့ကိုယ့်ရင်သွေးကကိုယ့်ကိုမခံလေးစားလုပ်တဲ့အတိုင်းကျုပ်အနာဆုံးပဲမပြောကြဘယ်နဲ့ကြောင့်အနာဆုံးပဲပြောရလဲဆိုကိုယ်ကဆွေမျိုးသွားတော့ရှင်းထားရမှာလားဒိဋ္ဌာဒဇိမ့်ဘောဒဇိမ့်ပြီပြီထားမှာကိုယ်ကဆွေမျိုးသွားဆက်လိုက်ရင်သွေးတင်တော့သွားဆက်လိုက်ထလိုက်တဲ့အတွက်ရင်သွေးမို့ပိုးနာသိတော့မကြည်ဘူးအမလေးကွာပါရဒဂရမတို့ဒီတောကပရိဒီဝဒုက္ခဓမ္မလားသာသိတော့မပြောက်တော့ဘူးပြန်ရှင်းမလားအဲ့ဒါဘယ်နဲ့ကြောင့်တောကပရိဒီဝဒုက္ခဓမ္မလားသာသိတော့မကြည်သေးဘူးဆိုတဲ့ဥစ္စာဘယ်နဲ့ကြောင့်မှန်းနာလိုက်တဲ့ဖြစ်ချင်းရှင်မျိုးမို့ပဲနဲ့ကျင်းမျိုးသွားဆက်လိုက်တဲ့အတွက်တဲ့ကျုပ်ပဲသွားပါတော့မယ်လို့တောင်းခံပလိုက်သိတော့မကြည်ဘူးမကြည်ရင်နေတော့အပဲကြတော့မှာပဲမရခင်မကြည်ရင်နေကြည်ရင်ကြည်အပဲတော့ပွားတော့ရင်းနေမလားအဲ့ဒါကြွားလုံးနေထုတ်ပြီးကြလားလက်တို့ပြီးသူတစ်ပါးများပြောမနေလိုက်ကြပါနဲ့ခင်ဗျားတို့ရှင်းကြတာဒီဥစ္စာဂုံယူနေတဲ့စကားပါပါဩကျွတ်တို့လည်းဒီလိုသာပြောရင်တော့ခံနိုင်မှာမဟုတ်ဘူးဘယ်တော့လက်ထုတ်ကြည့်သေးသေးလဲမကြည့်ဘူးလားမကြည့်ပါဘူးအဲအခုတော့သူ့ကိုပဲအချက်ဆုံးသူ့ကိုပဲထွေးဆုံးသူကပြစ်ပြစ်ခါခါပြောလိုက်တော့ကျုပ်ဘယ်နဲ့လောက်ရမှာလဲဘယ်နဲ့လောက်ရမှာလဲဘယ်နဲ့မှလောက်ရမှာမဟုတ်ဘူးတရားဓမ္မတော့ငကုတ်ကတည်းကပြန်မလားငကုတ်ကပါပါလေအဲဒဇိမ့်ကိုဒဇိမ့်ပြီပြီဒဇိမ့်ပေါ်သူကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အနစ်စားပါဗျာခန္ဓာလည်းဒဇိမ့်ခန္ဓာဘွားတွေကလည်းအဲဒဇိမ့်စိတ်မလာသေးကာလပတ်လုံးတက္ကရာရိမပြုတ်မပြုတ်သေးကာလပတ်လုံးကိုယ်နာရင်စိတ်နာပါကြီးပဲကိုယ်မနာရင်ဖြင့်စိတ်နာပါဗျာဒါဖြင့်ကိုယ်တားရင်စိတ်သာရဲဆိုတော့ဒုက္ခပရိဒုဝဒုက္ခသမနာသာလာတာကိုယ်နာရင်စိတ်နာတယ်ဆိုတာကကိုယ်နာတော့လဲစိတ်မနာဘူးဆိုတော့မက်လာရှင်းလားကိုကတော့ဖောက်ပြန်ပြောရှိပြီးနာများတော့လဲစိတ်ကဘယ်နဲ့လဲဒါကမက်လာအဲ့ဒါကဖျားပွင့်တာကိုနာလို့စိတ်နာနေတာကဖျားမပွင့်အရိယာတွေမျက်လုံးမရကိုနာတော့လဲစိတ်ကမနာဘူးဆိုတဲ့ဖြင့်နာတာတကယ်နာတာမဟုတ်ပါဘူးဖြစ်ဖြစ်ပြတယ်ကိုယ်လိုက်နာလိုက်သိလိုက်ပြလိုက်သမှုရိသစ္စာနဲ့ပြလိုက်ဘောမတ္တသစ္စာနဲ့လည်းဖြည့်လိုက်ပြလိုက်ပြလိုက်ဒီလိုမနေဘူးလားအဲ့ဒီပြတိုင်းပြတိုင်းဩဒဇိမ့်ပါလားဩဒဇိမ့်ပါလားဩဒဇိမ့်ပါလားသာရှုမှာရှင်းရပါလားဘယ်လိုရှုရမလဲအဲဒဇိမ့်ပါလားရှုတော့ဒီဒဇိမ့်ကြီးကိုကြားတော့ရှုပါများလာတော့ဒကာဓမ္မတို့မျက်စိအမြင်ကညာမျက်စိအမြင်ကလာပြီးမုန်းပါလိမ့်မယ်ကိုယ်ခန္ဓာကိုမုန်းဝင်ဘူးလားစိမ့်မှန်ပြီးတော့မုန်းလာတယ်။မုန်းနေတဲ့ပြင်နေတဲ့ဒီခန္ဓာကြီးနဲ့ဖြင့်ဘယ်တော့မှမနေပြရခြင်းနဲ့ကိုယ်ကြိုက်ကိုယ်လိုက်ဘယ်တော့မှမလိုက်တော့ကြောင့်မနေပြရခြင်းနဲ့လို့ဆိုတဲ့မလိုခြင်းနဲ့ညံပေါ်ရင်ခန္ဓာ၅ပါးချုပ်။ခန္ဓာ၅ပါးချုပ်တော့ခဏကစိမ့်ပြောက်သွား။တပည့်ကြစိမ့်ပြောက်သွားတာကဘယ်နဲ့ကြောင့်ပြောက်သွားပါလိမ့်မလို့လို့ဆိုတော့မပေါင်းခြင်းလို့မကြည့်ခြင်းလို့ပြောက်။အဲမကြည့်ခြင်းလို့ပြောက်တာကနိဗ္ဗာန်မကြည့်ခြင်းနဲ့ညာကမဲ့ညာသဘောကျအဲ့ဒါဖြင့်နိဗ္ဗာန်မဲ့ညာဒီဘက်ကသောကပရိဒေဝချုပ်တာကသမုဒိယသေးတာသဘောကျရှင်းပြီနော်ဒါဖြင့်ဒကာဓမ္မတို့ကိုယ်ခန္ဓာကိုဘယ်ဖြစ်နဲ့ကြည့်ရမလဲကိုယ်ကမူခွာထားတာလေးတွေလေအဲ့ဒါခင်ဗျားတို့ဒီဘဝချမ်းသာခြင်းဒီအကြည့်ကိုလက်မလျှော့နဲ့အပယ်လေးပါးကြောက်ရင်လေဒီအကြည့်ကိုလက်မလျှော့နဲ့ဒီကြည့်မှတပါအရိယာမျိုးလုံးမရှိဘူးဒါပဲကိုးစားရအားသာရှိတယ်ဆိုတာသိချာမှတ်ပါအဲ့ဒီတော့ငကုလပိတာနဲ့ငကုရမာတာကိုရှင်သာရိပုတ္တရာကအကျေဟောပါတယ်သဘောကျအဲ့ဒါသောတာပန်ကြီးရဲ့တရားဒါအစ်စ်ပါပဲရှင်းပြီနော်ဒါရင်ဒီရင်တော့ကြပါ